ကျွန်တော်တော့www.sanitu.com.wifi ကိုလည်းဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ပိုင်သုံးပရိုဂရမ်မင်းသင်ခန်းစာကိုဆက်မယ်ဟောသင်ခန်းစာရဲ့နာမည်ကတော့ ยานะเลยนะไอเดียไพทอนกูอีอโอเคถ้าส่วนไพทอนชื่อจะสามารถจะลาบีไอ้กันนี่ภิโรเราป้องลงหมดซ้ายเลยจ้ะป้องลงหมดซ้ายลงเลยภิโรเราอปองลักษณะของตัวมันมาชื่อเนี่ย 4 ပြီးတော့အပေါင်းလက္ခဏာပြီးတော့4ရိုက်ထည့်ပြီးတော့ Starting guitar, strike. She and meow lee if you don't get it. Okay. Starting guitar and an ally to a Jodi Ashido, but so Javado. Go to say asa thong. Okay. Go asa thong. That's why thong lupia. Asa lakna forward backward slash. Now, that's why a salad and then they showed it. The sale don't as I am. The sale don't as I am. She don't know a bit. The girl don't hold a twin gentleman, you know. Don't tell him about don't တီဂိမ်းဖြစ်တဲ့တဆယ်မှာဖြစ်ဖြစ်စားဂိမ်းဖြစ်တီဂိမ်းဖြစ်တဲ့တဆယ်မှာဖြစ်ဖြစ်စားလက်စားဂိမ်းဖြစ်တဲ့၃မှာဖြစ်ဖြစ်တက်တမထည့်ပြရမယ်ဥပမာကျွန်တော်တို့တီဂိမ်းဖြစ်တဲ့တဆယ်မှာတက်တမထည့်ပြမယ်တဆယ်တက်တမโอเค 0 မြင်းဆောင်အစာ3ဒါဆိုရင်3တက်တမ3 ဒီလိုလဲရေးလို့ရတယ်တဆယ်တက်တမနောက်ဖက်3ညထည့်နေတယ်မလို့3လို့ပဲရေးကြည့်ဒါလည်းအဖြေမှန်ရတယ်ဒါမှမဟုတ်တဆယ်အစာ3တက်တမဆိုပြီးရေးရင်အဖြေမှန်ရတယ်ဘယ်လိုရေးရေးချင်းလို့ရေးရမှာတဆယ်တက်တမ3ညအစာ3တက်တမ3ညဆိုပြီးတော့ဒါဆိုလည်းအဖြေမှန်ရတယ်ဒါတော့စာဟိုစာဟိုဘိုင်းဖွင့်စာကိန်းပေါ့နော်နောက်တစ်ခုကပေါင်းနှုတ်မြောက်စာပြီးတော့ ပေါင်းလို့မျိုးစားပြီးရင်ကျွန်တော်ကအော်ဒီမှာစားကိန်းမှာကျွန်တော်တစ်ခုပြောပြချင်တယ်စားကိန်းမှာကျွန်တော်နောက်က3တက်တမ3 theme product seal okay then round method ပြီးတော့ကျွန်တော်စားနေတာ 10 တက်တမ 3 ညကို 3 နဲ့စားနေတယ်โอเคပြီးရင်ကွန်မာလေးတစ်ချက်ခံလိုက်ကျွန်တော်ယူမဲ့နေရတက်တမနောက်ကဘယ်နှစ်ညယူမလဲနှစ်ညလား 3 ညလားသုံးညဆိုရင်3လို့ရိုက်ထည့်လိုက်ပြီးရင် enter call လိုက်ဒါဆို
round function ကို သုံး မှာ ဆိုရင် round parentheses and ဥပမာ 10 ဒသမအစား 3 ဘယ်နှနေရာ ယူ မှာ လဲ ကျွန်တော်တို့ အခု 2 နှစ်နေရာ ပဲ ယူကြည့် မယ် နေရာ ထည့် လိုက် ပြီးရင် enter ခေါက် 3 ဒသမ 3 လို့ ပဲ နှစ်နေရာ ပဲ ပြတယ် okay အခု bound node မြောက်စား ပြီး တော့ ကျွန်တော်တို့ bound node မြောက်စား ပြီး တော့ modulus ဆိုတာ ရှိတယ် modulus က ကြတော့ စာချွင်း ကို ရှာတာ ဥပမာ ကျွန်တော်တို့မှာ 10 ကို 10 အစား 3 ဆိုရင် ကျွန်တော်တို့ အဖြေက 3 လို့ပဲ ထုတ်ပေးမယ် စားချွင်းက 1 ရှိတယ် ကျွန်တော်တို့ ကလေးလဲ တည်တယ်နော် ဒါပေမဲ့ 8 တစ်ကို အဖြေ မထုတ်ပေးဘူး အဲ့လို စားချွင်း ကို ကျွန်တော်တို့ အဖြေ ထုတ်ပေးခြင်းလဲ ဆိုရင် 10 modulus shift နဲ့ 5 နဲ့ တွဲ နှိပ်လိုက် computer keyboard က modulus 3 ဆိုပြီးတော့ enter နှိပ်ချလိုက် စားချွင်း ဖြစ်တဲ့ အဖြေ 1 ကို ထုတ်ပေးတယ် ဥပမာ ကျွန်တော်တို့ ဟို 19 modulus ဖောဆိုရင်အဖြေ၃ကိုထုတ်ပေးတယ်စားကျွင်းဖြစ်တဲ့အကျွင်းဖြစ်တဲ့၃ကိုထုတ်ပေးတယ်နောက်ထပ်တိထားမှာတစ်ခုကExponent ကကြတော့သူကဟိုဇာတုကိန်းနေကျွန်တော်လဲသင်ချာတာမကြောက်ပါဘူးဇာတုကိန်းဥမာ8 အမ်ကျွန်တော်ဆိုရတယ်မှာအစတရိုက်ကိုနောက်မှာတော့ထည့်လိုက်ရွှေ8အမြောက်8အမြောက်8ဆိုပြီးတော့ရှစ်ရှစ်လီ64လီ64ရှစ်လီ926တဆက်နှစ်ဆိုပြီးရှေ့ချုပ်ပေးရွှေကို3ချိန်မြောက်တာဒါပေမဲ့စာတုံးနဲ့မြောက်ခွာတာတဘောပေါ့နော်အဲ့လို exponent ဒါဆိုရင်လည်းငါ36ကိုထုတ်ပေးလိုက်အခုကျွန်တော်တို့တင်သွားတဲ့သင်္ကေတတွေမှာအစ်စပိုနာတဘောပေါက်မယ်လို့ထင်ပါတယ်အစ်စပိုနာကိုရေးတာကဒီနေ့ကအားရှိတယ်ရေးလို့တော့ရတယ်ရှိတဲ့အတွက်ကြောင့်အမှ6 exponent 5 ချောင်း9ချိန်ဆိုရင်ကျွန်တော်ဒီလိုရေးလို့ရတယ်6 2 a strike 5ဒါဆိုရင်လည်းငါ36ဖြစ်ထုတ်ပေးလိုက်အခုကျွန်တော်တို့တင်သွားတဲ့သင်္ကေတတွေမှာ အစားအစားဒက်စီမယ်ပွိုင်းပါတဲ့ကဏ္ဍတွေရဲ့ဒသမနောက်ကကဏ္ဍနှစ်နေရာပဲလိုချင်တယ်ဆိုသုံးနေရာလိုချင်တယ်ဆိုရင်နောက်ကဟိုရောင်းဆိုတဲ့ဖန်ရှင်ကိုသုံးပြီးတော့ဟိုစားကိန်းဟိုစားကိန်းနဲ့တီကိန်းနဲ့စားကိန်းကိုအရင်တည်းပြီးရင်ကောမာခံခံပြီးရင်ဒသမနောက်ကဘယ်နှလုံးလိုချင်တာလဲလိုချင်တဲ့အရေးအတွက်ကိုထည့် round function ပြီးကြရင်ကျွန်တော်တို့exponent ကတော့ကျွန်တော်တို့ကဏ္ဍနေကိုဇာတုမြောက်သွားတာဥပမာ8ချိန်မြောက်မယ်6 9ချိန်မြောက်မယ်ဒါဆိုရင် အကျိုးစုတောင်းပန်မှုနေရာဆိုင်းနေဒါပေမဲ့အာ exponent က
ဒီဂိမ်းမှာဖြစ်စေစာဂိမ်းမှာဖြစ်စေတက်ဓမ္မထည့်ပြီးနှစ်ခုလုံးမှာဖြစ်စေတက်ဓမ္မထည့်ပြီးပြီးရင်ကွန်မာခံပြီးတော့ကျွန်တော်လိုချင်တဲ့တက်ဓမ္မနောက်ကန်တရားပဏ္ဍိယကိုဖြည့်ထုတ်ချင်တာလေဆိုတာထည့်ပြီးအားပါပဲโอเคနောက်ပြန်ကြရင်ကျွန်တော်သင်ခင်းတာတက်တာပဲဒီနေ့တော့လောက်ပါပဲကျေးဇူးများအားတင်ပါတယ်အားလုံးလေးကောင်းကြပါစေ